ပါတီရာကကျောင်းဆရာကိုစေတာပါအဲဒါမှလောက်ပြီးတော့ကျောင်းမှာလူတော်တော်ရှိရဲ့အချင်းကြောင်ရှိရဲ့စေပြီးကိုထက်လို့ဟောမှာချင်းနဲ့ကိုချင်းတန်းကပြောပြီးပြည့်စရတယ်အင်းမင်းမပြင်းပြမခတ်တာကြက်ကြဲနဲ့ပြောပြီးပြင်စရတယ်ကျောင်းဆရာကိုစေပါဖြစ်ပါတယ်ဒါကြောင့်မြန်မာဘုရားကဘာသာပြီးအောင်မှကြာနိုင်ကြတယ် Thank you.
Thank you.
Terima kasih.